ဒီကနေ့အတွက်သတင်းကြေကျုပ်ကိုတင်ပြပေးပါမယ်ရှင်မြောက်ကိုရီးယားနိုင်ငံမှာအရေးပါဆုံးနိုင်ငံတော်အားလည်းဖြစ်တဲ့ Kim Il Sung ရဲ့မွေးလေအချိန်မှန်လူမှုစုဝေးမှုတွေလုပ်ဖို့ပြင်ဆင်နေကြပြီးတော့နျူကလ িয়ার ဆက်သက်ဖြစ်လို့ကြတွေလည်းလှုပ်နိုင်နေဆိုတဲ့သတင်းတွေတိုးလာနေတာနဲ့အများအပြားမြောက်ကိုရီးယားအစိုးရအနေနဲ့နောက်ထပ်ရန်လိုတဲ့လုပ်ရက်တွေချက်ပြီးတော့မလုပ်ဘူးအမေရိကန်သမ္မတဒေါ်နယ်ထရမ့်ကကြေညာပွဲနေ့မှာထံမှတ်တရီပေးလိုက်ပါတယ်ပြဿနာတစ်ခုဖြစ်နေတဲ့မြောက်ကိုရီးယားကိုကောင်းကောင်းကင်တွယ်သွားနိုင်မှာပါလို့လည်းသမ္မတထရမ့်ကအင်ဂျီရောမှာပြောသွားပါတယ်ဒီပေါ်မှာဒီမြောက်ကိုရီးယားဒုတိယနိုင်ငံခြားရေးဝန်ကြီးဟန်ဆိုယိုကတော့ကိုရီးယားကျွန်းဆွယ်ဟာအခုဆိုရင်ဆိုးရုပ်တဲ့အခြေအနေတစ်ခုမှာရောက်နေပြီးတော့ဒီအမေရိကန်ဘက်ကတပ်ဦးမှုယူပြီးလေကြောင်းကနေတိုက်ခိုက်လာတာမျိုးကိုမြောက်ကိုရီးယားအနေနဲ့ဒီအတိုင်းလက်ပိုက်ကြည့်နေမှာမဟုတ်ဘူးလို့ AP သတင်းဌာနနဲ့တွေ့ဆုံပြီးမြန်ချိန်မှာပြောဆိုသွားပါတယ်ရှင်မဟာဒေသအခြားနေဒီကနေ့မှာတော့ရန်ကုန်မြို့မှာဒီမန်တဲ့ကြီးတွေရှိတဲ့ပြည်လန်း၁၉လန်းစတဲ့နေရာတွေမှာရေပတ်ကြတဲ့သူတွေရေပတ်ခံထွက်ကြသူတွေနဲ့စီစီကားကားရှိနေပါတယ်။ရန်ကုန်မြို့မှာမန်တက်အရေးအတွက်တိတ်ပြီးတော့နေလွန်းတယ်လို့တစ်ခုနဲ့တစ်ခုချားမှလည်းတိတ်ချတာကြောင့်မန်တက်ရှိတဲ့နေရာတွေမှာတော့ကြိတ်ကြိတ်တို့စီကားနေပါတယ်။ရေပတ်ခံမန်တက်တွေနားမှာတက်ဆိုင်ရနေပြီးရက်တက်ဖွဲ့ကတာဝန်ရှိသူတွေစောင့်ချက်ပြီးတော့ဒီမန်တက်ထဲကိုတန်းစီဝင်လာနေတဲ့ရေပတ်ခံကားတွေပေါ်မှာအရက်ဘီယာစားတွေကိုပလင်းတွေနဲ့ထည့်ယူလာတဲ့ဆိုရင်ပလင်းတွေကနေပလတ်စတစ်အိတ်ထဲကိုပျောက်ထည့်ပြီးတော့မှယူသွားခွင့်ပေးပါတယ်။ကြအပြေကားပေါ်မှာအန္တရာယ်ဖြစ်စေတဲ့ဒုတ်ဓာတ်လက်လက်တွေပါမပါကိုလည်းအတော်လေးစစ်စစ်ဆက်ဆက်ကြည့်ရှုပြီးတော့လုံခြုံရေးအရာအထူးတင်ကြပ်ထားပါတယ်။သတင်းအကျဉ်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။